အစစ်မြစ်တင်နိုင်ရေနွေးကတ်ရမလားရေခဲကတ်ရမလားအစစ်တွေကတ်ခဲပြီးအကျိုးတွေတောင့်တင်းလာပြီဆိုရင်တချို့ကရေခဲကတ်ခိုင်းတယ်တချို့ကကြရေနွေးနဲ့ကြက်ထုတ်ထိုးခိုင်းတယ်တကယ်တော့ကပူကတ်ရမလားအေးကတ်ရမလားဆိုတာတင့်အစစ်တွေဘာကြောင့်နာနေလဲဆိုတဲ့အပေါ်မှာလုံးဝမူတည်နေပါတယ်မှားကတ်လိုက်ရင်ဝေဒနာပိုဆိုးသွားတတ်လို့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတေချာမှတ်ထားလိုက်အောင်ဘယ်အချိန်မှရေခဲအေးကတ်ရမလဲဘလို့အချိန်နေလဲဆိုတော့လက်တလောမှထိခိုင်မိတာဥပမာခြေခောက်လဲတာအစစ်လွဲတာအစစ်တွေหนีရဲမိရောင်ကိုင်းနေတာထိလိုက်ရင်ပူနေတဲ့အခြေအနေမျိုးပါဘလို့ကူညီပေးလဲဆိုတော့အပူဓာတ်ကသွေးကြိုးတွေကိုကျုံသွားစေပြီးရောင်ရမ်းမှုကိုကျဆင်းစေပါတယ်နာကျင်မှုကိုထုံသွားစေလို့ဝေဒနာကိုချက်ချင်းတတ်တာစေပါတယ်ကတ်နီရေခဲသုံးရေပဲဘူးကိုတပတ်နဲ့ပတ်ပြီးနားတဲ့နေရာကိုမိနစ်20ခန့်ကတ်ပေးပါအရေပြားဖို့ရေခဲတိုက်ရဲမတင်ရပါဘူးဘယ်အချိန်မှရေနွေးအပူကတ်ရမလဲဘလို့အချိန်နေလဲဆိုတော့နာတာရှင်းအစင်းမြစ်ကိုကြိုက်ခဲတာဥပမာလေးပတ်နာအသက်ကြီးလို့ဒူးနာတာမျိုးပါဘလို့ကူညီပေးလဲဆိုတော့အပူဓာတ်ကသွေးလေပတ်မှုကိုကောင်းမွန်စေပြီးတောင့်တင်းနေတဲ့ trauma တွေနဲ့အစစ်တွေကိုဘီလော့စေပါတယ်ကတ်နီရေနွေးအိတ်သုံးဖို့ရေနွေးစိန်ထားတဲ့တပတ်နွေးနွေးကိုမိနစ်15မိနစ်ကနေ20ထိကပ်ပေးနိုင်ပါတယ်အထူးသတိပြုရန်လက်တလောတန်ရာရလုံးရောင်ရမ်းနေတဲ့နေရာကိုရေနွေးသွားကြိုက်ရင်သွေးပိုစီးပြီးပိုရောင်လာတတ်ပါတယ်အလားတူပဲနာတာရှင်ကိုကြိုက်ခဲပြီးတောင့်တင်းနေတဲ့နေရာကိုရေခဲသွားကတ်လဲအကြောတွေပိုတင်းသွားတတ်ပါတယ်အချင်းချုပ်ပြောရရင်တော့လက်တလောရောင်ရင်ရေခဲကတ်နာတာရှင်တောင့်တင်းရင်ရေနွေးကတ်လို့မှတ်ထားရင်မမားတော့ဘူးပေါ့တငယ်ချင်းတို့တော့အစစ်နိုင်ရင်ဘာကတ်လေးရှိလဲအပူလားအေးလားမှတ်မှာမျှဝေခဲ့ပုံနော်တင့်မိသားစုနဲ့တငယ်ချင်းတွေလည်းမကတ်မရအောင်ဒီဘဟုတုတာလေးကိုခုဘဝေမျှပေးလိုက်ပါအောင်